ကျေးဇူးတင်ပါတယ်ဗျာဒီမှာတရားထုတ်တာပြောမယ်ဟုတ်လားနားထောင်ဒီမှာတတိပဋ္ဌာန်ဝိပဿနာတရားအထုတ်နော်တတိပဋ္ဌာန်အဓိကတတိပဋ္ဌာန်ပဲအဲ့တော့တတိနဲ့နေရမှာအရင်ဆုံးသိရမှာတရားထုတ်တာဘာလို့တာလဲဆိုတာသဘောပေါက်တရားထုတ်တယ်ဆိုတာအာယုန်တစ်ခုတည်းဟုတ်သူ့စိုက်ထားတာတရားထုတ်တယ်လို့ပြောလို့မရဘူးနော်တရားထုတ်တယ်ဆိုတာအသေးပဲရှိတယ် ဒီတိုင်းမှာကောင်းတဲ့စိတ်လည်းရှိတယ်မကောင်းတဲ့စိတ်လည်းရှိတယ်ကောင်းတဲ့စိတ်တွေကိုမွေးတာကိုတရားထုတ်တယ်ပေါ့ကွာဟုတ်လားကုသိုလ်စိတ်တွေကိုပွားများအားထုတ်တာကိုတရားအားထုတ်တယ်လို့ခေါ်တယ်အဲ့တော့ဒီမှာတော့တတိပဋ္ဌာန်ဆိုတော့တတိဥ္စောင်းလို့တတိတမန်လေးဝိရိယတရားပညာဆိုတဲ့ဘုံ၅ပါးကိုအားထုတ်ရတယ်နော်ဉာဏ်လည်းလင်းသိတယ်လို့အားထုတ်ပေါ့ကောင်းတဲ့စိတ်တွေများများဖြစ်အောင်နေပေါ့က
le problème. Alors, le théâtre de ce gars, tout doit être pris. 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 Le théâtre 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 doit être pris. เตียตุตัตตามาเตียตุละมันเลยเตียตุละมันเลยเตียตุละเปมันเสียเนี่ยกูละเปมันเสียละเปมันเนี่ยเลยส่วนดาเตียตุละหุจิมาหุตะคุกคุมาเนี่ยเนาะเตียตะเพ็ดขึ้นมั้ยส่วนกูโดเสียขึ้นมั้ยส่วนกูช้านามั้ยเสียช้านามั้ยหุละมั้ยเออเปมันเสียเอาอะมะทุบวะเนี่ยเอาละทุบออกมาตะเลงอ้วนทุบออกมาแล้วเปมันเอาอะมะทุบเอาพี่เนาะเออบาลุเปมันน่ะเลยเตียตุอ่ะใส่ละมะยายเปมันน่ะ ဘာဖြစ်လို့အားရမြန်ကြီးဆိုင်လဲကြည့်ချင်တာလိုချင်တာရချင်တာလောဘပါရင်လောဘနဲ့အားထုတ်ရင်အားမြန်ကြီးဆိုင်လိမ့်မယ်လိုချင်တယ်လို့မရတဲ့ခါကျရင်လည်းအားဆိုင်ဖြစ်ချင်ရင်အားဆိုင်တယ်မရချင်အားဆိုင်တယ်မရရင်လည်းမချိန်မနှန်းနဲ့အားဆိုင်တယ်နောက်မောဟနဲ့အားထုတ်တာရှိသေးတယ်ထင်တာရှင်းလို့ကိုထင်တာရှင်းလို့တယ်နော်တရားဟိုဟိုဟိုတရားချင်တယ်တရားချင်တယ် ที่ชาไม่ติดไปเนี่ยเทนาริชอบลงเนี่ยตัวอาศัยอ่ะมันไม่ติดมันไม่ติดเว้ยหุบล่ะไม่ติดတော့อาอายใส่เลยไอ้တော့เป็นมันเนี่ยเอาดีไอ้ตามาเตียอาทุบได้ครั้งเนี่ยอาอายใส่บาเนี่ยเนาะอาใส่อีกดาปาตะลูกบัวเล้มมาแล้วอัจฉันปาเลยดิบาไปลุลุอลุลุไปสู่อาใส่ลุจ้ะอะเมียเปียนตวนอ่ะล้อบาเลยหุบล่ะเออเตียอาทุบได้คํามาล้อบาเนี่ยอาทุบนี่ไม่เตียอูเตียแล้วไม่ผิดปู เป็นมันเสียอะไรไปปัดเนี่ยเอาไปเนาะเออลောบะเนี่ยอ้ําไม่ทุ่งเนี่ยโดราเนี่ยอ้ําไม่ทุ่งเนี่ยโมหะเนี่ยอ้ําไม่ทุ่งอ๋อลောบะอติบิเนาะโลจินาผิดจินาอยากจินาบาไม่รู้ล่ะอ้าวโลอ้าวโลเนี่ยเยอะเด้ออ้าวจ้าบาไม่รู้ล่ะอ้าวโลเตียะโลเตียะโลเตียะโลบาไม่ เตียะสอบายเลยบาลูเจนลูกเตียะลูกเจนเตียะสอบายเลยเตียะสอบามันนี่บาตั้วลูกเนี่ยเตียะสอบามันนี่มาลูกเจนน่ะได้ไปสิโอ้แม่บามันแล้วมันเตียะสอบาแล้วเตียะเตียะบาไม่รู้ละอะไรก้าวไม่ทันลูกตะคุกๆก้าวแล้วเตียะทุ่งก้าวมั้ยลูกทันลูกลาทุ่งล่ะเตียะทุ่งก้าวมั้ยลูกติลูกล่ะอะทุ่งล่ะ ดีล่ะยาหนูก้าวล่ะโอเคโอเคที่ทําอ่ะเออบาไม่รู้ลาอัธุเลย motivation อ่ะเยี้ยจี้เลยเนาะอะเมียอ่ะเนี่ยช้านน่ะจริงๆลาอัธุเลยช้านน่ะไม่ทันรู้ลาอัธุเลยหุบล่ะเตียะตัวช้านน่ะไม่รู้ทันน่ะเนาะถ้าว่าแล้วเออป้าไหนอ่ะช้านน่ะเราป้าไหนไม่ทันเลยหุบเนาะอติญญาณเพียงเตียะอัธุเลยปล่อยมามันเลยหุบล่ะป้าไหนอ่ะโหอติญญาณเพียงอัธุเลย ฉันน่ะจริงๆอาทุรณ์มุฉันน่ะจริงๆอาทุรณ์เลยตัวเตียอาทุรณ์ญิงช้างล่ะมีตัวตั่วง่ายกว่ามาเอาไปเนาะตุ๊ปั้นน่ะยะญิงญาญิงฉันตาเนี่ยตัวจีนน่ะนี่ไอ้สู่ตัวเสร็จแล้วอาไม่ทุบตัดออกกูบาเสร็จแล้วมาไม่ได้หรอกเอองายดิเอามีตาเตียมีตาดูเนี่ยมาตัวมีได้ดูอ่ะสนานดีบ่มีตาเตียมีได้ดูมีตาเตียยောက်ไปบาลงอย่ามีหน้าหรอกบ่ไม่รู้ดอกตัวมาตัวมีได้ดูอวยปี้อ่ะมานี่หุล่ะเออ
ဖြစ်ပြီးမှမှန်တယ်သူအဝေးပြရမှာမနာနာပြရမှာအဲ့တော့ပန်းနိုင်ကအတိညာဖြစ်အောင်အာထုတ်တာဖြစ်တယ်เนาะချမ်းသာခြင်းလို့အာထုတ်တာဟောဘာချမ်းသာတို့လဲချမ်းသာဘယ်လိုမျိုးရှိလဲကာမဂုဏ်ချမ်းသာရှိတယ်ဟုတ်လားကာမဂုဏ်ချမ်းသာတော့သိပါเนาะခံစားလို့ကောင်းတယ်နေလို့ထိုင်ကောင်းတယ်စားလို့ကောင်းတယ်အိပ်လို့ကောင်းတယ်အဲ့ကာမဂုဏ်ချမ်းသာတိလားအဲ့ကာမဂုဏ်ချမ်းသာခံစားမှုချမ်းသာစံချမ်းသာတို့ဒီလိုဉာဏ်ချမ်းသာတို့ဒီလိုဒီလိုအဲ့တော့လူတော်များများသိတဲ့ချမ်းသာကာမဂုဏ်ချမ်းသာလည်းဒီလိုတရားထုတ်ရင်စိတ်ချမ်းသာကိုချမ်းသာဖြစ်လို့ခံစားလို့ကောင်းတယ်ဆိုရင်သူကအထုတ်မယ်တကယ်လို့မကောင်းဆိုရင်ပြန်တော့မှာဟုတ်လားမလားချမ်းသာရင်အထုတ်မယ်မချမ်းသာရင်ပြန်ဖို့ချမ်းသာတာအမှန်တရားထုတ်ချမ်းသာတာစိုက်ဖက်နေနဲ့ပါပြီးသားဘိဒောပစ္စည်းနေနဲ့အတွဲပြီးပါပြီးသားချမ်းသာတာပန်းနိုင်တာလေနော်အတိညာရှိတဲ့အတိညာဖြစ်လာရင်သူ့ကိုချမ်းသာတာဘာလို့ချမ်းသာလဲဆိုတော့ကိလေသာမဖြစ်လို့ချမ်းသာတာဟုတ်ပြီနော်ကိလေသာဘာလို့မဖြစ်လဲအတိညာပေါ်ပြီးဉာဏ်ပညာပေါ်ပြီးဆိုရင်ကိလေသာမဖြစ်တော့ကိလေသာမဖြစ်ရင်မပူတော့မလောင်တော့မစင်းရမစင်းရတော့မစင်းရချမ်းသာတာပေါ့အဲ့တော့အရေးကြီးတာကအတိညာဖြစ်ဖို့နော်အခုခုနားလည်အောင်လာအထုတ်လာဟာအတိအများရမယ်လို့တရားရစ်တာလာပြီးတော့ဟုတ်လားချမ်းသာခြင်းသာလွယ်ပါလေမိဒီအများကြီးပဲချမ်းသာအောင်ဉာဏ်လို့လုပ်တဲ့နည်းတွေအများကြီးပဲအရေးကြီးတာအတိတရားရဖို့အရေးကြီးတယ်ဟုတ်ဘာလို့တရားမလဲဆိုခုနပြောပြီးကိုယ်ခန္ဓာကြောင့်သိခြင်းပဲကိုယ်စိတ်ကြောင့်သိခြင်းလို့အထုတ်တယ်ဟုတ်ပြီနော်စိတ်ချမ်းသာခြင်းလားစိတ်ရောချမ်းသာခြင်းလေနော်စိတ်ချမ်းသာခြင်းရင်စိတ်ကြောင့်သိမှရမယ်စိတ်ဆိုတာဘာလဲစိတ်ကဘာလို့လုပ်လဲစိတ်ကဘလို့အလုပ်တွေလုပ်တယ်လဲစိတ်ရဲ့ function ဘယ်နှခုရှိလဲအစိတ်ဒီကောင်းတဲ့စိတ်ဒီမကောင်းတဲ့စိတ်ဒီဒါတွေတိမှစိတ်ရဲ့အကြောင်းအကျိုးတွေသဘောပေါက်လာမှစိတ်ချမ်းသာတဲ့အကြောင်းရမှာပေါ့ဟုတ်ပြီနော်စိတ်ကြောင့်မသိစိတ်ချမ်းသာဖို့ဆိုမဖြစ်နိုင်ဟုတ်လားမလားချမ်းသာတဲ့အကြောင်းကိုလုပ်ပြီးမှချမ်းသာမှာပေါ့အကြောင်းနဲ့အကျိုးပဲချမ်းသာဖို့အကြောင်းမသိဘူးဆိုရင်ချမ်းသာဖို့အကြောင်းအကျိုးဆိုမဖြစ်နိုင်ဟုတ်ပြီနော်အဲ့တိချင်လို့အာထုတ်တာစိတ်ဒီကိုယ်စိတ်ကိုတိချင်လို့အာထုတ်တယ်အခုသဘောထားတာတိချင်တဲ့စိတ်နဲ့အာထုတ်မယ်ဆိုရင်စိတ်ဝင်စားတယ်ဟုတ်ကဲ့နော်တရားထုတ်တာစိတ်ဝင်စားဖို့လိုတယ်အဲ့ဒါဆိုမပြင်းတော့ဘူးမဟုတ်ပြင်းလိမ့်မယ်ငြိမ်လာပြီဘာမှဆက်လုပ်ကြမရှိဘူးဆိုရင်ညှိုက်နေရောဟုတ်ပြီနော်အဲ့အတိတရားရောအာထုတ်တယ်လို့သဘောထားတရားထုတ်တာဘာလဲဆိုရင်ဘောပေါ်မှာစိတ်ကောင်းနေမွေးစိတ်ကောင်းနေများများဖြစ်ပြီဆိုတော့ချမ်းသာမှာတည်ကြတယ်ဟုတ်ပြီနော်ကုသိုလ်စိတ်ဆိုတော့ကောတော့အပြစ်ကင်းချမ်းသာတဲ့အကျိုးပဲပေးမှာဟုတ်အဲ့ကုသိုလ်စိတ်ဒါများများတကယ်တန်တန်လေးကုသိုလ်စိတ်ဖြစ်မဲ့ဆိုရင်အဆက်မပြတ်လည်းဖြစ်မဲ့ဆိုရင်တော့ချမ်းသာမှာတည်ကြအဲ့တော့အရေးကြီးတာပရမတ်တစ်ချက်အားအများကြီးစိုက်ပါနော်ပြင်မမှာဆုံးလို့ပြောတာယောဂီတွေကလုပ်ဘူးတာအာယုံတစ်ခုတည်းစိုက်ပြီးမှတာအာထုတ်တာကိုလုပ်ဘူးလေဟုတ်တယ်မလားအဲ့လောက်စိုက်ကြမလို့စင်နာဒီကိုကိုတိကိုဘလောက်အဆက်ရကိုကိုကိုတိကိုကိုကိုထိုင်နေတာထိုင်နေမှမသိဘူးလားသိလားဘာဖြစ်နေမလဲကိုမြင်နေတာမြင်မှန်းသိလားဘယ်တော့အဆက်ဒီဟမ်ဘယ်တော့အဆက်မြင်လဲဘူးကလေးကမြင်နေဘူးကလေးကမြင်တော့မြင်မှာနလားမှအခုပြောမှန်းသိတာအခုပြောမှန်းသိတာနော်မနေ့အဲ့ရထားတာမမြင်ဘူးလားမြင်မှန်းသိတာသိပါ့မလဲခေါင်းမင်းကြီးနေတာသူတရားလည်းချိန်ဘူးခေါင်းမင်းကြီးမြင်မှန်းဦးမေးတာတေချာမင်းမြင်တာမြင်မှန်းသိတာသိပါ့ဦးတတိထားကြည့်လေသိပြီလားညစီမေးမြင်လားမြင်ပါ့ညစီဖွင့်မြင်ပါ့မြင်မှန်းသိလားသိပါ့အပြင်ကလူတွေညိတာကလူတွေဘာကွာလဲဆိုဒါပဲကွာအပြည့်လူတွေကမြင်တော့မြင်တယ်မြင်မှမသိဘူးဒိဋ္ဌာမှာတတိထားလို့ရှိရင်တော့မြင်နေတာမြင်မှသိတယ်ဟုတ်ပြီနော်အဲ့ကိုမြင်တာမြင်မှသိဖို့ဘယ်တော့အားစားရလို့လဲတော့ဆူးစားရလားမမြင်ချင်လို့ရလားမြင်တာပါအဲ့တော့ထင်ရှားနေတာယူနော်မြင်တယ်နော်မကားပါဘူးနော်ထားပါတော့အဲ့တော့မြင်တာမြင်မှသိဖို့ဘယ်တော့အားစားရလဲဆိုင်အောင်နော်ဘောပေါလာကဲကိုထိုင်နေတာထိုင်နေမှသိပြီလားသိပါပြီကြောက်ကြလားသိပါပါတိရောတိလားသိပါပါဈာမသိပြီနော်ကဲခန္ဓာကိုယ်ကဘာလို့သိလို့ရတယ်
不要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 带个人，不要。过我变得厉害了，过太阳了，过变得厉害了，拉地了。加拉地的，加拉地的，听你拉地的，那个，你多拉地的，压的把你皮皮，哎呀，你地步不老阿塞嘞，太大了，变慢的了，俺老多压皮，喏，第二桌嘛变慢喏，哪来皮喏？你讲第二桌都老变慢，进来没事，没中奖喏。ya lu mape mau no tadi leka ni yo me alu tani long ni ya ma no aku be si de ne ne khet da ba khet de so a mye ti ko lo khet de ko ko pyan tadi tha la khet de la khet bu ba khet le so a mye nan ti ko khet lai a le jin mi si lo lu ti yak ga ko pyan ti ni de a che ga ma lut tha u de naw ma ma jin sait ga a mye nan twa di twa cho pao a chaw pyu pyo a pyin a yong pyu la mya de努来了呢，不要急的。阿边没急的，好了嘛，你只要阿边急嘛，拿阿边拿好呢，谁个阿龙阿边还用丢你了？这边累他了，下来。好不咯？奶奶谁先来嘛？这边奶奶累。啊，谁这个不来？谁先来？这边奶奶累，好了嘛？哎呦，你对就没有，表示没样的。阿边呢，哥哥哥，边家家地里的对就阿没样的，对土山的没有路子，对土山的。哥哥地来加来的，土山的最重要的，没有漏气，都是土山的。六月四个，明天都阿平阿勇六年，我礼拜六开的，哪礼拜六啊？哪来的？亚美诺，哎呦，你妈，你个六千人个，太难，太难请了，冇好。第二头请啊，别请来，所以没那哎呀，努力啊，人家哎呀，我那几个，哪来的？怎么报了？努力的哥哥都是他们那几。努力呢，努蛮地啦，那过木要过地路没有啦，他呢，他蛮地路没有啦，老面也他了，其他的也他，地路他就没他了，其他的还超了，哎，搞那错了，其他那错了，哦，哎嘛，肯定没西路咯，肯定那时候搞那错也没来，就这样嘛，还完了，多一百带了。本来能带，本来也完了。你拿来比较少不要呢，低来不低？老你怎么批？喏，哦，有些国家不得给么低，别那么低。啊，努力还是来低路没有啦？我努力来，老难老难低路没有啦。太太呢？我太太了，我短短了，我，啊，老老低路没有啦。一级的，别那低你了，老人家。他妈有要嘛？太妈毛了。如果他们要讲嘛啊，宿舍比太呢，也他们那比较闹闹闹闹是吧喽？口罩口罩的比嘛，那地来不去了。如今那个年年得地那地了，如今的，丫头一路头阿头啊，他妈谁家嘛？好个，刮的是吧？什么比较刮的？古都谁有刮一刮嘛？刮一把没有？阿古都谁个奥特曼的刮的？阿维诺？啊，骨头不安的，罗金路骨头罗金路哪能个啦？哎，地里来骨头撇的，那谈那路嘛骨头不好看，谈地里来骨头不好看，地里来面上骨头咯，面骨头，哦，面上地里要做啥子？啊，地里来拉高不撇，里边来些的，嘛地来，里边不是有，哈喽喽喽嘛的，把对对嘛来嘛的，把看啥路看啥嘛来嘛的，个个个嘛地在里面，个个地在里。都没了，这地没现在留啊，最少那米的，啊，这地现在留啊留一大了，啊，留刚刚身边的留偏黄，这地那里了，大伯伯了，身边的留是吧？娘阿公的留掉了，伊拉阿公的，他妈的阿公的，娘阿公的留，身边的留掉了，后面呢？哎呦，那留一大黄了，第二撮嘞，第二撮把一大了，最少一大。把红的发家的狂暴的人给我逼到了，谁个德里山谁骗的？德里山嘛，我遍地内的也真不行，我谁个遍地内的双眼德里山不行，把路人都说阿摩阿斯德里没把握，没来都摩阿的没了，路嘛阿摩阿斯德里把，大家摩路我谁个遍地路呀？还没地了？地了，谁个地了？谁本来是？
စိတ်ကဘာတွေလုပ်လဲကိုသိတာစိတ်ဆိုးတာပဲသိတယ်ဟုတ်လားစိတ်ဆိုးရင်တော့သိတယ်နော်ဒေါ်လာထွက်ရင်တော့သိတယ်နော်အဲ့ပူတယ်အလောင်းနဲ့ပျော်ရင်တော့သိတယ်ပြင်းရင်တော့သိတယ်ဒါတော့ပဲသိတယ်ဟုတ်လားကိုစိတ်ကိုပြန်တိလို့ရတာလူမာမလူပဲလူမာဒီ quality ရှိတယ်ပရိသမန်ဒီ quality ရှိတယ်ဒါကြောင့်မလို့ကိုယ့်ကိုမသိပဲနဲ့ကြိလိုက်တာခိုင်းကမြလျှောက်လို့နေအဲ့ပရိသန်တာတာပဲရှိဟုတ်ပြီနော်အခုကိုယ့်အကိုတိလာပြီဆိုမှစဉ်းစားပြီးလုတ်တင်လားမလုတ်တင်လားကောင်းလားဆိုးလားမလားမလားတိပြီးမှလုတ်တာလားလူဟုတ်ပြီနော်အဲ့တော့ကိုယ့်ကိုတိအောင်အရင်စူးစမ်းတိလာပြီဆိုသူစဉ်းစားတတ်လားအဲ့ကြောင့်ဉာဏ်အကောင်းလာမယ်ကိုယ့်ကိုတိလာပြီဆိုဉာဏ်နဲ့ဟိုအတိဉာဏ်နဲ့တိုးလာတော့စဉ်းစားတာလည်းမှန်လာမယ်ဟုတ်ပြီနော်အဲ့တော့လည်းလည်းကိုယ့်ကိုတိအောင်စူးစမ်းအဲ့တော့တရားထုတ်တဲ့နေရာတရားထုတ်တဲ့အကြောင်းကိုပြောရမှာဟိုပရမအမ်ဆိုင်ရမယ်နော်အဆိုင်ဆရာမလို့နော်ဟိုရောက်မှာခါနဲ့နှာခေါင်းဆူးဆိုင်နေတော့တုတ်ညာဆူးဆိုင်နေပင်မနေရမတရားထုတ်လို့ပင်မကိုခန္ဓာပင်မစင်းရလာပြီဆိုရှော့ပလိုက်တခုမှနေဟုတ်ပြီနော်တိတ်လျှော့လောင်းခြင်းလဲနိုင်လိမ့်မယ်နော်မလျှော့မတင်အားထုတ်ရတယ်တိတ်ငိုက်နေတာမဟုတ်တော့ဘူးတော့တိတ်တင်းနေလည်းဒါမဟုတ်တော့တော့အေးအေးဆေးဆေးရှိရမယ်ဆေးကအေးဆေးရှိရပြီးတော့တိနေရမယ်စိတ်ဝင်စားမှုရှိရမယ်အဲကိုယ့်အောင်ပြန်ချိန်အဲ့တော့အားမဆိုင်အောင်နော်သဘောပေါက်ပြီနော်အားဆိုင်တာဘာဖြစ်လို့လဲဆိုတော့အားဆိုင်တာလောဘဒေါသပါလာရင်အားများအားမြိုင်ဆိုင်တတ်တယ်နောက်တစ်ခုကသဘောထားမှန်မှန်ထားအယူမှန်ရမယ်အယူမှန်ရမယ်ဆိုတော့ဖြစ်နေတာတရားထုတဲ့နေရာမှာတခုတိရမှာအာယုံပိုင်းစိတ်ပိုင်းရဲ့နှမျိုးရှိတယ်။လူပြတ်မှာအာယုံဘယ်နှပါရှိလဲ။ပါရတယ်။ဒီစီနာစီနာတော့ရှိတယ်။အဲအဲတွားရ။အပေါက်၆ပေါက်ရှိတယ်။အစင်းအတန်ခန့်ရတာအတိအတွေ့နောက်စိတ်မူရာတွေဟုတ်ပြီနော်။အာယုံ၆ပါးရှိတယ်။ခန္ဓာကိုယ်ဘဝ၅ပေါက်ရှိတယ်။မျက်စိကအစင်းနားအတန်နှာခေါင်းအနှံ့ရှားအရတာနော်။တကိုယ်လုံးမှာလည်း၆ပါးပါယုံရှိတယ်။ဒါတခါငါးပေါက်ကခန္ဓာကိုယ်မှာရှိတယ်။အာယုငါးပါးခန္ဓာကိုယ်မှာရှိတယ်။နောက်တစ်ပေါက်ကစိတ်ပေါက်။စိတ်ကစိတ်မူရည်လည်းရှိတယ်။အဲ့တော့ဒီအာယုငါးအာယု၆ပါးကိုအကြောင်းပြုပြီးတော့ကိုယ်စိတ်မှာတတိတမာတိဉာဏ်ဖြစ်အောင်လောက်တာကိုတရားထုတ်ပဲပေါ့။ဟုတ်ပြီနော်။အဲ့တော့ဘယ်အာယုယူယူရ။အာယုမျိုးအကြောင်းပြုပြီးတော့ကိုယ်ကတတိထားရအောင်။မြင်လည်းမြင်မှန်သိ၊ကြားရင်ကြားမှန်သိ။ဟုတ်ပြီနော်။အဲ့တော့အာယုံ၆ပါးကိုဖြစ်နေတာလို့အားလုံးအတွေ့အကြုံလို့ခေါ်တယ်။မျက်စိရယ်မြင်နေတယ်၊နားရယ်ကြားတယ်။အဲ့မြင်မှုကြားမှုနားမှုတွေကဒါတွေရောအတွေ့အကြုံလို့ခေါ်တယ်။ဒါမှမဟုတ်အာယုံလို့ခေါ်တယ်။အာယုံဆိုတာဘာလဲ။အာယုံဆိုတာတိစရာကိုပြောတာ။စိတ်နဲ့ဓာတ်ရဲ့တိလို့ရတဲ့အရာကိုအာယုံလို့ပြောတယ်။အာယုံဆိုတာအတွေ့အကြုံပြောတာမဟုတ်ဘူးနော်။လူတွေကအာယုံအာယုံဆိုအာယုံများတယ်အာယုံများတယ်ဆိုအတွေ့အကြုံသွားပြောကြ။အမှအာယုံဆိုတဲ့အသေးပဲကစိတ်နဲ့တိလို့ရတဲ့ဟာကိုပြောတာ။အစင်းတိလို့မရဘူး။အနာရောအတန်ရောအဲအာယုံမျိုးပဲဆိုအာယုံဘိုင်းကိုဘယ်လိုစဉ်းစားရမလဲဆိုတော့တဘာဝလို့စဉ်းစားရတယ်ဖြစ်နေတဲ့ဘက်ကအာယုံကတဘာဝတရားတွေယူတယ်အခုပြစ်စုံပါမှာဖြစ်နေတာအားလုံးကအတိတ်ကအကျိုးပေးကြောင့်ပေါ်လာတဲ့အကျံကျိုးပေးတွေအဲ့တော့ဘာမှတော့ပြင်ဖို့မကြိုးစားနဲ့နော်ပြောင်းဖို့မကြိုးစားနဲ့ပြင်ဖို့မကြိုးစားနဲ့ကိုလှုပ်ရမှာကဘာလှုပ်ရမလဲဆိုရင်စိတ်ဘက်ကလာလုံးလုံးရပါအာယုဘက်ကတော့မလုံးနဲ့နော်အာယုကဖြစ်ချင်တာဖြစ်စီတယ်အာယုကတော့လူရှိသေးတာမျက်စိကမကောင်းလားကောင်းရင်မြင်မှာပဲနားကမကောင်းလားကောင်းရင်ကြားမှာပဲအဲ့တော့မြင်တာကြားတာတွေကတော့ဖြစ်နေမှာပဲအာယုကတော့သူထားလိုက်တော့ကိုအားထောက်မဲ့ဘိုင်းစိတ်ဘိုင်းစိတ်ကဘာလို့ရမလဲနှလုံးအယူမှန်ရမယ်သဘောထားမှန်ရမယ်နောက်တတိရှိရမယ်ရှိတဲ့တတိလေးမပြောက်အောင်ထိန်းထားရမယ်အဲယောဂီလောက်ရမယ့်အပိုင်းပဲနော်ယောဂီတာဝန်ကဒါပဲအဲတော့အာယုန်တွေဘလို့နှလုံးသွင်းမလဲယူမမှန်နဲ့စဉ်းစားမလဲဆိုတော့တဘာဝောက်တဘာဝောက်ကိုစဉ်းစားတဘောတရားတဘောတရားကိုစဉ်းစားအစင်းဆိုတာအမြင်နေတာတဘာဝတရားကြားတာတဘာဝတရားဟုတ်ပြီနော်အစင်းတာအနတ်ရတာတရားဒါတွေကတဘာဝလို့ယူရမှာငါမြင်နေငါကြားတယ်လို့မယူရဘူးနော်ဟုတ်လားမြင်မှုတွေဖြစ်နေတယ်ကြားမှုတွေဖြစ်နေတယ်တဘောတရားတွေဖြစ်နေတာအဲ့ဝဲငါမြင်တယ်ငါကြားတယ်လို့အယူမှားနေတယ်ဟုတ်ပြီနော်အဲ့တော့ခန္ဓာကိုယ်မှာပေါ်နေတယ်ဗျ
ဖြစ်နေမြအာယုံအာလုံးကိုတဘာဝလို့နှလုံးသွင်းရနားလည်တာတဘာဝဆိုတဘာဝတရားဆိုတာကပုဂ္ဂိုလ်တ ত্ত্ব မပါဘူးသူ့အကြောင်းနဲ့သူ့အကျိုးနဲ့ဖြစ်နေတဲ့ဖြစ်စဉ်ကိုတဘာဝလို့ခေါ်တယ်ဟုတ်ပြီနော်ဟိုနေပူလာကောင်းလားမကောင်းလားဟမ်ဘိုးရလာကောင်းလားမကောင်းလားတဘာဝပဲမကောင်းဆိုရင်တော့ဒေါ်လာဖြစ်တော့မှာကောင်းနေဆိုရင်လည်းလောဘဖြစ်တော့မယ်ဆွဲတော့မယ်ဟုတ်လားစောင်းသွင်းကြရင်ချမ်းတယ်အဲ့တဘာဝပဲနှွေကြရင်ပူတယ်အဲ့တဘာဝပဲမိုးသွင်းကြရင်မိုးရွာမှာပဲဒါတဘာဝပဲဟုတ်ပြီနော်အဲ့တော့ဘာဘာဝဆိုတာကောင်းတာဆိုတာသိမှရှိကောင်းတယ်ဆိုတယ်မရှိသူ့သူ့တဘာဝအတိုင်းသူဖြစ်တယ်ကောင်းတယ်ဆိုတယ်ကဘာလို့လဲဘလူကဘလူကတတ်မှတ်တာကိုယ်စိတ်ကတတ်မှတ်တာဟိုနေမကောင်းတဲ့လူကချမ်းတာကြိုက်ကြောက်ကြောက်မှာပေါ့ဟုတ်လားအော်ဘုကိုစိတ်ကတတ်မှတ်တဲ့အတိုင်းပဲကြိုက်တယ်မကြိုက်ဘူးကွာကိုစိတ်ကပေါ်လာကြိုက်တယ်လို့ယူရင်လဲစွဲမယ်မကြိုက်ဘူးလို့ယူရင်လဲတိုးမယ်ဥပမာကွာတရားထုတ်ပြီအတန်ကြီးကြားတယ်မလားအတန်တန်ကြားတာကောင်းလားမကောင်းလားမကောင်းဘူးဟမ်မကောင်းဘူးလေတန်ကြားတာမကောင်းဘူးအဲ့ဒါဓာတ်ပိတ်ထားမှရအောင်အတန်ချေတာနဲ့အတန်တိုးတာဘယ်ကပိုကောင်းလဲပြာထုတ်နေစီမှာတိတ်တိတ်ဆိတ်ဆိတ်ကောင်းလားအတန်ကျဲလားကောင်းလားအဲ့ဆိုရင်အတန်ကျဲလဲကျဲနေပါဖြစ်တယ်အဲဒေါ်လာဖြစ်တော့မှာအဲ့တော့ဘာကြောင့်ဒေါ်လာဖြစ်လဲသိလားဘာကြောင့်ဒေါ်လာဖြစ်လဲဆိုနှလုံးသွင်းမားလို့သိပြီလားနှလုံးသွင်းမားရင်ဒေါ်လာဖြစ်မယ်နော်အဲ့တော့အတန်ကျဲတာကိုရှိရှိနဲ့စဉ်းစားရတယ်အတန်ကျဲကျဲတယ်ပေါ့အဲ့ကောင်းတာလည်းမဟုတ်ဘူးဆိုးတာလည်းမဟုတ်ဘူးနားလေနော်အတန်တိုးရင်လည်းတိုးတာပဲဒါကောင်းတာမဟုတ်ဘူးဆိုးတာလည်းမဟုတ်ဘူးရမလို့အဲ့တော့ဖြစ်နေတာဖြစ်တဲ့အတိုင်းပဲစဉ်းစားအတန်အာယုံပဲသိစရာတခုပဲဒီအတန်အကြောင်းပြုပြီးတော့ကိုယ်မှာသတိထားလို့မရဘူးလားသတိတမားနည်းဉာဏ်နဲ့ဖြစ်နိုင်လို့လားဖြစ်နိုင်တယ်ဒီအတန်သတိထားနေပဲအနိစ္စဒုက္ခအနတ္တသဘောမပေါက်နိုင်ဘူးလားပေါက်နိုင်ရင်နော်အဲ့တော့နှလုံးသွင်းအရေးကြီးတယ်အယူဆမှာမဟုတ်အရေးကြီးတယ်နောက်တစ်ခုကအသွေးဆရာထုတ်တဲ့နေရာမှာအသွေးတွေအသွေးကကောင်းလားမကောင်းလဲဗာမင်းမကောင်းဘူးအကုန်လုံးမကောင်းဘူးမသွေးလို့ရတယ်မရပါဘူးအဲ့အသွေးမကောင်းဘူးလို့တတ်မှတ်တဲ့လူကအသွေးတွေပေါ်ရင်မဖြစ်ဘူးစိတ်ပြည့်နေမှာပေါ့ဘလို့တရားထုတ်တော့ပါလေအဲ့တော့နှလုံးသွင်းမှန်မှန်ထားရင်နှလုံးသွင်းမှန်တဲ့တော့ဘုဒ္ဓရှိတဲ့လူကတော့နှလုံးသွင်းတတ်တာဘုဒ္ဓကဉာဏ်ရှိတဲ့လူမှနှလုံးသွင်းမှန်းတယ်အဲ့တော့အတွေ့အနန္တရားပဲဟုတ်တယ်မလားစိတ်ကိုအိဗယ်ဖွင့်ထားတာသူကတိတတ်တယ်တွေးတတ်တယ်ကြာစီတတ်တယ်ညွတ်တတ်တယ်အဲ့တော့ကြာစီတတ်တဲ့သဘောကိုစိတ်လို့ခေါ်တယ်အဲ့တော့စိတ်ဆိုရင်တွေးမှာပဲအတွေ့ပြဿနာမဟုတ်ဘူးနော်အတွေ့ပြဿနာလို့မြင်ရတယ်ဥပ္ပဘာလို့လူတွေအတွေ့ပြဿနာလို့ယူလဲဆိုတော့အတွေ့ထဲမှာညှောညှောသွားလို့ဟောတတိလလို့ဖြစ်ဖြစ်သွားလို့အတွေ့ကိုကြောက်နေတာအဲ့တော့ဘာလို့နှလုံးသွင်းရမလဲဆိုအတွေ့အအယုံမယ်အတွေ့အနန္တရားပဲသူ့တိမေးလို့ပဲရဟုတ်ပြီနော်အတွေ့အအယုံလို့သဘောထားလိုက်ရင်အတွေ့ကိုတိလိုက်ရင်တိလိုက်ရင်အတွေ့ကိုအာတရားအားထုတ်တဲ့အယုံဖြစ်တော့မရဘူးလားရတယ်နော်ပြဿနာကအတွေ့နဲ့ဉာဏ်မဖြစ်နဲ့အတွေ့ပေါ်မှာဒေါသဖြစ်နေတာလောဘဖြစ်နေတာပြဿနာခုနကနှလုံးသွင်းမှန်သွားပြီဆိုအတွေ့နဲ့ဉာဏ်ဖြစ်ဦးမှာအရင်ကအတွေ့တွေကဉာဏ်များတယ်ကွာသူ့လို့သူ့လို့ပဲစီကိုလို့ကိုလို့ကိုယ်တော့ပါလေတတိသားနေလိုက်ဒါပဲသူ့နဲ့ညာမှာဖြစ်နေနော်သူ့လို့သူ့လို့ကို့လို့ကို့လို့မယ်ဆိုဒါပြဿနာမရှိတော့အတွေ့အတွေ့ဆင်းညစ်နေပြီဆိုအဲတတိသားကိုမရတော့ခက်သွားသဘောပေါက်နော်အတွေ့ကောင်းတာလည်းမဟုတ်ဘူးဆိုးတာလည်းမဟုတ်ဒါတဘာဝပဲဟုတ်ပြီနော်တဘာဝတဘာဝလို့နှလုံးသွင်းရတယ်ဒါမှမဟုတ်ရင်အရှုခံတိစရာအာယုတရားလို့နှလုံးသွင်းရနောက်တစ်ခါနားလားနားလားချင်းလားပေါ်လိုက်ဘယ်လိုလုပ်မလဲစုမနာလာကျင်တော့စုပါဖြစ်လားဘုရားနော်နာလာကျင်တော့သွားစုရင်နာလာနာလာကျင်တော့စုရင်ပူနာတတ်တယ်အဲ့တော့နာလာကျင်တော့မရှိပါနဲ့ခဏလေးနေဟုတ်ပြီနော်ဘာဖြစ်လို့သူနာလာကျင်တော့သွားတတိထားမိတာလဲစိတ်ကဘာဖြစ်မလဲတော်တော့ဖြစ်ပြီမကြိုက်ဘူးဟုတ်ပြီနော်အဲ့တော့မကြိုက်တဲ့စိတ်နဲ့နာလာယူအကြိုက်ချင်နေအဲ့မတရားတော့တယ်မခေါ်ဘူးအဲ့ကြောင့်နာလာကြီးကတိုးလာတာပုပ္ပနာလာတော့ဘောလာအဲ့နာလိုက်ပါလို့မလဲနာလိုက်ရင်အရင်ဆုံးနှလုံးသွင်းအောင်စဉ်းစားရမယ်
นาลาตมาว่ามันโอเคเนาะดีขนาดสิมันหนาวล่ะชิรบาลุนาดิล่ะชิรบาลุนาดิชิรบาลุนาดิชิรบาลุนาดิตัวบอกอ่ะขนาดกูสินามาเว้ยแอบเจตนาล่ะบลูทายทายบลูตัดตาตะโลบลูใจแต่ไอ้เนี่ยพวกเนี่ยมาทายเนี่ยมันช่วยไปจัดการนี่บาเปิ้ลยาวมาเว้ยใกล้มาเว้ยแค่มาเว้ยเข้าพี่เนาะแอบเจตนาล่ะဟုတ်ဘူးဒါတဘာဝအဲ့လိုနှလုံးသွင်းရမှာနော်အဲ့နာလာတဘာဝလို့နှလုံးသွင်းတိုင်းတော်တော်တက်တာသွားပြီမဟုတ်ရင်အဲ့နာဒေါရဖြစ်နေဒေါရဖြစ်နေနာလာကြီးကိုစိုက်စုလေးပူနာလေးပူဆိုးလေးပဲဟုတ်ပြီနော်အဲ့တော့နာလာနဲ့နာလာစိုက်မရှိနဲ့နော်မရှိနဲ့ဟုတ်ကဲ့ဒေါရပါနေလို့အဲ့တော့ဒေါရရော့တော့ဘာလို့လဲစဉ်းစားပြရခုနကနှလုံးသွင်းပြရမှာနော်နာလာတဘာဝပဲပြီးတော့မှစိတ်ထဲမှာခံရခဲ့တာကိုလည်းနည်းနည်းတတိထားကြည့်နာလို့ရှိတာလားမခံနိုင်လို့ရှိတယ်ว่าคันได้รู้ชื่อแล้วนารู้ชื่อแล้วซึ่งแล้วนารู้ชื่อแล้วมาคันได้รู้ชื่อแล้วมาคันได้รู้ชื่อแล้วเออนาเนี่ยมาคันได้นาเนี่ยตู่ล่ะนาอยู่มามาคันได้นาล่ะคันษาเนี่ยล่ะตีล่ะคันษาเวทคันษาหมดไม่ตีอยู่ล่ะสิ่งนั้นมาอันนี้ไม่แค่เนี่ยอยู่ล่ะไม่ช่วยจริงอยู่ล่ะไม่ตีตาอยู่ล่ะအဲ့နာမရှိနဲ့အဲ့အခန်းခက်နေတော့ရှိနားလိုက်ပြီလားနားခဏထားလိုက်ဦးနော်နားလားခဏထားလိုက်စိတ်ထဲမှာအနေရခက်နေတာကိုတတိထားကြည့်နမနေရရ၃နေရရသူရော့မလားတိုးမလားစောင့်ကြည့်လိုက်ဦးရော့သွားပြီဆိုရွှေ့ကြမလို့မရော့ဘူးပို့ပြီးနားလာပြီဆိုရင်တော့ပို့ပြီးခါခက်လာပြီဆိုရင်တော့ရွှေ့ပြလိုက်နားလိုက်ပြီလားဘယ်နဲ့ချင်းရွှေ့ရွှေ့ပြဿနာမဟုတ်ဘူးရွှေ့လို့ရဟုတ်ပြီနော်မရွှေ့ရဘူးလို့မပြောဘူးနော်ဘာဖြစ်လို့ရွှေ့လဲဒီလားတက်တောင်ရှိလားအမခါချင်းနဲ့ဒေါ်လာကြီးလာမှာဆိုလို့ရှိတာတက်တောင်ရှိလားမဟုတ်ဘူးတက်တောင်ရှိတယ်ဆိုရင်လောဘဖြစ်သွားမယ်အခုမရှိပဲစက်တန်နေပါလို့ပါဖြစ်လို့ဒေါ်လာပူကြီးလာမှာမလားအဲ့တော့တရားထုတ်တာကကောင်းတဲ့စိတ်တွေမွေးမွေးလာလားမကောင်းတဲ့စိတ်တွေမွေးလာအေးအဲ့တော့ခုနကမရှိပဲစက်တန်နေပါဖြစ်မလဲအဲ့အကြောင်းရှိပြရလားတက်တာချင်းလို့ရှိလားဟုတ်ဘူးအဲတရားထုတ်တာနာလာပျောက်ဖို့မပျောက်ဖို့အရေးကြီးလားအရေးကြီးတော့နာလာပျောက်တယ်ပျောက်မပျောက်တယ်နေဟုတ်ပြီနော်အရေးကြီးတာနာတဲ့အပေါ်မှာလောဘဒေါသမဖြစ်ဖို့စိတ်မှာတတိတမာဉာဏ်ကြီးဖြစ်ဖို့အားထုတ်ရတာဟုတ်ပြီနော်နာတော့နာရယ်စိတ်ကဒေါသမရှိဘူးဆိုတော့တော်တော်ဟုတ်နေဟုတ်ပြီနော်သူ့မှာအတိဉာဏ်တစ်ခုရှိလို့သဘောပေါက်ထားလို့နာတဲ့အပေါ်မှာဒေါသမဖြစ်တော့အယူမှန်နေလို့ပေါ့ဟုတ်ပြီနော်အရင်ဆုံးဘာလို့အမလဲဆိုတော့ဒေါသဖြစ်တာကိုစိတ်ထဲမှာမခံခဲ့တော့တတိထားကြည့်မရရင်ရွှေ့လိုက်ဦးနောက်တစ်ခါဆက်ထိုင်နာလာရင်တစ်ခါအဲ့လိုပဲလေ့ကျင့်ရရမယ်နော်ဘောပေးပြီးအောင်ရင်ထိုင်နေနောက်နေ့နောက်ပြည့်ဆိုပြားလာထိုင်မှာမဟုတ်လားဓမ္မယုံတော်ကြောက်နေကြတရားထိုင်ကိုကြောက်လားမကြောက်ဘူးဓမ္မပြောပညာနဲ့နော်ဖုတ်ဖို့တရားထိုင်ကိုကြောက်လားမကြောက်ဘူးဘာကိုကြောက်တာတရားအထုတ်ရလားကြောက်တာလားဘာကိုကြောက်တာနာလာချင်းတော့ကြောက်တာနာလာချင်းတော့အဲ့လိုပေးပေးထိုင်ခဲ့လို့ကြားတော့မခံရင်တော့စိတ်ကမတိစိတ်ကသူကမကြိုက်တော့ဘူးတရားမခံရင်တော့တရားထိုင်နာမဲဆိုတော့သူသိတယ်ဟုတ်ပြီလားနာအောင်မထိုင်နဲ့ဟုတ်လားပင်မဆေးအောင်မထိုင်နဲ့ကြိုးစားကြည့်ပဲမရိုက်တော့ထုတ်လိုက်တဖြည်းဖြည်းသွားတယ်ဟုတ်ပြီနော်မနိုင်တဲ့ဝင်ကိုမထားနဲ့နော်ခါချီသွားတယ်အဲ့လူတွေကပေးပေးပြီးအောက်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 ပြီးအားထုတ်တီးခိုင်နေပါရောက်တယ်ဆိုတော့ဆွတ်တီးခံအမှန်တီးခံတာပေါ့အောက်ခံတာဒီကနေ့ပါရောက်နေပါလေလို့ချင်းနေတယ်เนาะနာလာလဲမပြောက်နိုင်ဘူးအဲ့တော့အောက်ခိုင်းနဲ့ကြာတော့သူကဒေါ်လာဖြစ်လာအဲ့တော့တရားထိုင်ဖို့ခြေရောက်ပြီဘာလို့လဲတောက်အောင်လို့ခေါက်လိုက်ယောဂီကဘာလို့လဲကြာအိမ်နိုင်ဝင်ရတာနဲ့ရေသွားတောက်ဖတ်ပြေးနေရအဲ့ဆယ်မိနစ်15မိနစ်လောက်သူခိုးလိုက်ရောဘာလို့ထိုင်ရမှာကြောက်နေလဲအခုဆွေသူချက်ချင်တော့ဆွေကြောက်အောင်ပါမကြောက်ပါနဲ့တော့အဲ့လာပဲရှိနေအဲ့လာရက်ခတ်ပါလူအများကြီးချားလာမှာတော့ကြက်ခတ်ပေါ့ဟုတ်လားအဲ့ဒီလိုဒီလိုပဲအဲ့ရင်အဲ့ဒါအဲ့ဒါနဲ့ပေါ့အဲ့အဲ့တဲ့ပုံမှာမတည်ပြီးတော့စိတ်ထဲမှာမချိမနဲ့မဖြစ်ဘူးလားဖြစ်နိုင်တယ်နော်အဲ့လိုပဲအတူတူပဲနာလာချင်တာရှိလို့ပဲအဲ့လိုက်စိတ်ထဲမှာဘယ်လိုနေလဲဒေါ်လာဖြစ်တယ်အဲ့အဲ့ဒေါ်လာကိုတတိထားကြည့်ဒေါ်လာလျှော့သွားတတ်တယ်နော်အဲ့တတိထားတာဘာတတိထားလဲဖုန်းကြီးခိုင်းလို့ဘောဘာတတိထားလဲ
哪这样的利他你呢？地勤喽，地勤喽，啊，地勤谁在拉土？谁问拉我讲？第二种方便喽，好不咯？地勤喽，阿土来咯，得利他来咯，拿来做巴嘞，拿路线谁敢不露你嘞？啊，地有的谁呢？不露，这三公尺的嘞，把一片的嘞，哎呀，地勤喽，烧鸡的，拿拿多少块把拿来哦，把慢拿回来喽，好了，要不业绩了。说来的那那表面的说嘛的表面的说对大概今天漏你了不要告诉人妈妈后背哪里告诉人你哪里办的路你哪里办的路谁嘛把你的话报名哪里来了好了我把妈妈有一个对的哭对的记得他看他看了妈妈那个对的哭了他看那看都看了了我的地摊子了地摊子了那人拿来了地不要我高满了那地难了也没清楚也记得不记得地难了哎呀地路径好不好啊对表达路径了拿来了路径了哎呀没马上了把对的地摊子了拿来进入地进入拿来进入的地摊了拿来到的我帮忙你们哎有点老老地啊地啊都了把对阿通的妈妈地不要被领队了你要阿头来了地要阿头来了你要定做乌沙伯兵的好了地道乌沙伯兵你没有电路你阿公被骂了好不好阿老哥地下都还没输了地下来了那都还把这个地摊地不了我问你像阿头的地方你就把这个地摊你不露屁股啊，后夜开了我，后夜被捧上来，把这个地摊的，地钱不着，哎呀，你爸爸也没说过，地钱都是地摊了，哎呀妈，这地摊来了，表来了，好没呢？过江湖没地钱吗？过江湖地啊，那天高不厚，地来不来了？过江湖。够讲过几句吧，喏，我刘刚刚就说了。哈哈哈！哈哈哈！他话了，地钱上去，喏。非常不是吧？地钱卢州来卢州更加是偏了。说了，我说了，说完地钱，卢州更加是，地大更加是的，好不咯？所以说完地大了，阿妈地大了，大妈地偏了。好不咯？看大别的那路也过，高那路天的，不是的嘛？高那是娘了嘛？高那是娘了。弟弟吧，弟弟吧，喏，等那个那地摊嘛地嘛，啊，等那个那地摊就等那个美女了，不如落地嘛，高那出啊，啊，等那个过世过变地来了嘛，怎么包来的嘛？我高那出来是包没？好不咯？阿妈恁地钱弄阿多了喏，嗯。过了天南了，天南毛下呗。我阿妈恁地钱都阿抽的，哎，地钱都阿抽的，都新闻上的。后面咯，第二段表阿哩，什么？过岁啊，不搞那生意，别骗人不露露。生意么变的咯？完蛋！不搞那生意，喵喵对来完蛋。反正就是地大完蛋，地大孤独孤独，喏，阿妈恁地大完蛋的喏。我说路边够照顾我买那个地钱了刚才就地不刚才就赔了疯疯了刚才谁就飘来吐出来了我地钱少呢我的地差又怎么样了就薄了嘛啊偏单偏单那地里面了啊地钱都阿臭人不必谁在我说好不好这是一个顾他的马路他的地面马路他的所以他妈教你们修了是的地了不对路径上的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 地了哎那那地摊了地了好了好了好了也记得不能把的地下面呢有什么样的呢俺塞了呢俺那个地面呢太阳把地摊了太阳把地摊了啊地方把地摊了不要了这个嘛标嘛我感觉哎呀圣教里面标你了
စိတ်ကအရေးကြီးတယ်တတိထားတဲ့စိတ်တရားထုတ်တဲ့စိတ်ကအရေးကြီးတယ်ဒါပဲပြောတာပါစိတ်ကိုတတိထားခိုင်းတာမဟုတ်သေးဘူးနော်စိတ်ကြီးပဲတတိထားလို့မရဘူးစိတ်ကနှုတ်တယ်နှုတ်တယ်မြန်လဲမြန်တယ်တိမ်လဲတိမ်ဘူးစိတ်ကိုချက်ချင်းတတိထားလို့မရရုပ်ကိုအရင်တတိထားသိလို့လွယ်တယ်ဟုတ်လားအဲခန္ဓာကိုယ်မှာသိလို့လွယ်တဲ့အာရုံခုခုယူလို့ရတယ်အများအပြားဝင်နေထွက်နေလောက်တယ်ကွာဖောင်းနေပိန်နေလောက်တယ်ကွာဘာလို့လို့ရတယ်ခြေတိုင်တစ်ခုထားခြင်းနဲ့ထားဟုတ်ပြီနော်ခန္ဓာကိုယ်ထိစားရအောင်တခုခုတတိထားနေရကိုယ်နဲ့ကြိုက်ရအောင်လုပ်ကြ။တင်ပါနဲ့ကြိုက်နေထိနေအောင်မရဘူးလား။လက်နဲ့ပဲထိတာမရဘူးလား။အတန်ကြားနေတာမရဘူးလား။ရတယ်။ဒါကြောင့်မျက်စိဖွင့်နိုင်မြင်နိုင်ရအာရုံပြုလို့မရဘူးလား။ရတယ်နော်။ဟုတ်နှာခေါင်းဝင်နေထွက်နေတခုတည်းမဟုတ်ဘူးတရားဆိုတာ။ဘယ်ဟာပြပြအာရုံပြုလို့မရဘူးလား။မျက်စိလည်းအာရုံပြုလို့ရတယ်နားလည်းအာရုံပြုလို့ရတယ်အနှက်ကတော့အခုတော့ရရင်ရလူကများဟိုထင်ရှားတာပေါ်ရတိတိတာရဲ့ဟာအာယုံဟိုအာယုံအာယုံပြုလို့ရတယ်။ဘယ်အာယုံပြုပြအတူတူပဲ။ဝင်နေထွက်နေတဲ့ဖောင်းကဘယ်ဘယ်ဘုံကောင်း။ဘယ်အာယုံဘုံကောင်း။ဘုံကောင်းပါအတူတူပါပဲ။ဝင်နေထွက်နေလဲတိစီရပဲဟုတ်ရမလား။ဖောင်းနာပိန်နာလဲ။တိစီရချင်းချင်းအတူတူပဲ။တိစီရပဲဘယ်အာယုံယူယူအတူတူပဲအရေးကြီးတာပါလေ။တိနေတာကိုအရေးကြီးတယ်။ไอ้ติณีน่ะมาเปล่าสิเนี่ยอายุเปล่าอยู่เปล่าไม่ดีกิษาไม่ชื่อดีอายุขึ้นแล้วกูอายุขึ้นแล้วกัตตระไม่รู้เนาะเอ้าสิทธิ์มีนี่เนาะอยิงจีน่ะบ่าวปั้วนี่ล่ะติณีน่ะติณีน่ะปั้วล่ะสิทธิ์เตียะสุดเลยตัวปั้วเนี่ยล่ะบ่าวน่ะตัวปั้วเนี่ยล่ะบ่าวปั้วเนี่ยเลยคุณน่ะบอกว่ากุตุสิทธิ์นี่ปั้วเนี่ยคุณน่ะติได้แท้มาตริตมานี่กูเรียกตถาปัญญาปาไว้ล่ะดีบุง5บ้าโหปั้วเนี่ยนี่ล่ะเอติได้สิทธิ์กูปั้วเนี่ยนี่ล่ะเตียะสุดเลยปั้วอายุก็เบอายุนี่อยู่ยาหอบพี่เนาะထိုင်နေရဲ့အဲ့လိုပဲခန္ဓာကိုယ်တကူလုံးအာရုံပြုလဲရတယ်နှာခေါင်းအာရုံပြုလဲရတယ်ဘိုင်းအာရုံပြုလဲရဘယ်အားဖြင့်ဖြစ်တခုရှိတာခန္ဓာကိုယ်တိတ်မဆိုင်နဲ့တိတ်အားဆိုင်ရမလို့တကယ်လို့တတိကောင်းလာပြီဆိုရင်သူ့ဟာသူတဘာဝတိုင်းတခြားအာရုံတွေမှာတစ်ချင်းအတူတူတိလာလိမ့်မယ်ဟောဝင်နေထွက်နေတဲ့တိတယ်ပူလာတဲ့တိတယ်ကြားလာတဲ့တိတယ်တွေးလာတဲ့တိတယ်ဒါအဲ့ဆိုကိုကောင်းတယ်ဟုတ်ပြီနော်ညာညာတိပြီကောင်းတယ်ပဲနားလဲလားညာညာတိပြီကောင်းတယ်ပဲနော်ကိုခန္ဓာကြောင့်ကိုမင်းမသိပြီကောင်းတယ်တခုနှစ်ခုလောက်သိရင်မလောက်ဘူးဟုတ်လားတတိကောင်းလိုက်တဘာဝတိုင်းသူမင်းမသိပါလေဒါတတိကတ်လာတယ်ဆိုတော့ဆိုင်းပြကိုနဲ့စိတ်နဲ့ကတ်လာပြီဆိုသူသိကြဖို့မင်းမသိမှာအဲ့ပြန့်မြင့်နေတာမဟုတ်ဘူးတော့တတိကောင်းလာတယ်ဆိုရင်အဲ့တခုလည်းယူဖို့အရေးကြီးဘူးတတိဆွဲမြဲဖို့အရေးကြီးတယ်ရမလားနားလည်ပါတော့လမ်းလျှောက်လည်းဒီတိုင်းပဲဘလို့အထုတ်လာရှောက်ရှောက်မတိရှောက်နေတော့ရှောက်ကိုရှောက်နေရှောက်မတိလို့ရတယ်အဲ့ဒါစလို့ရတယ်ဟုတ်ပြီနော်လိုင်းလာမတိထိထိမတိပေါ့အဲ့ဒါစပေါ့ပြီးတကူလုံးတစ်ပြေးပြေးတိလာတယ်ဘဲတွားတွားလို့ရမယ်နော်ဈေးညာချိန်မှာလည်းဈေးညာရှောက်နော်တွားတိုင်းတွားတိုင်းတတိပါမယ်တွားနေတော့မှခုနကပြောကြားလာမြင်လာလည်းတိတိုင်းတိပေါ့တွားလာလည်းတိတယ်ကြားလာလည်းတိတယ်မြင်လာလည်းတိတယ်ရတယ်အပြူအာရုံပြုတာမဟုတ်တော့အထွဲဘူးနော်ကိုခန္ဓာကိုကိုစိတ်နဲ့ကိုခန္ဓာကတ်ထားတာမြင်နေဆိုတဲ့လူကစိတ်အပြင်ရောက်တတ်တယ်အပြင်ဟာလို့ပြောတာမဟုတ်ဘူးမြင်နေမှတော့သိတယ်ဒါပဲဒီနားမှာပဲနေဟုတ်ပြီနော်မြင်ရတဲ့ကြည့်ရတဲ့သူကဘာကွာမြင်တာရဲ့ကြည့်တာရဲ့ဘာကွာကြည့်တာအားဆိုင်ရတယ်မြင်တာအားဆိုင်ဘူးမျိုးလုံးပွေလာတဲ့မြင်နေပြီဟုတ်လားကြည့်ချင်ရင်တော့အာရုံဆိုင်ရတယ်ဒါလည်းတတိထားလို့မရဘူးပစ္စည်းပါယူမကြည့်ပဲနဲ့ယူပါကြည့်ကြည့်ပါအဲ့တော့ဘာမှမလဲယူလေယူလေမှမလားကြည့်တယ်ကြည့်တယ်မှမလားကြည့်လာလည်းမှယူလာလည်းမှနော်အခုကလူကယူလေယူလေပဲမှလားကြည့်တာလည်းခါအောင်မှဘူးအဲ့တနေ့တနေ့ဘယ်နှခါကြည့်တယ်ပြောလို့တော့မရဘူးရေတွက်လို့တော့မရဘူးဘယ်နှခါတိတယ်မတိဘူးတော့တော်တော်ဆိုးတယ်တော့တော်တော်တတိကတ်တယ်ဟိုတော်တော်မောဟကြီးတယ်ခေါ်ကိုကြည့်လို့ကြည့်မှတော့မသိဘူးတနေ့ကြည့်လာတဲ့တကောပဲသမင်းစားရကမကြည့်ဘူးလားဘလူပကံကြည့်တယ်သူများပကံစောက်ကြည့်အဲ့တော့အဲ့မြင်လာကြည့်တယ်လဲအထုတ်ချင်ရတယ်နော်လမ်းလျှောက်လျှောက်တဲ့အချိန်မှာအရေးကြီးတာကလမ်းလျှောက်တုံးမှတတိယဘယ်တော့ကွာခုနပြောပြီးပြီနော်တတိနဲ့နေတာကိုလိုချင်တာဒီမှာအဓိကတတိနဲ့နေတာကိုလိုချင်တာဟိုဓမ္မယုံထဲမှာထိုင်မှတရားထုတ်တာမပြောတာမဟုတ်ဘူး။ဒါတော့
哦，杀了钱嘛嘞？得你那杀嘛喏？杀了钱得你那杀几把？他弄个六百地也不要我，白话多嘛得你也不要我嘛？是所有的地呐，杀了钱嘛？所阿基路线得你落的，杀钱是阿基得你落的。哦，没得要有担心的钱嘛？怕呀的，怕阿勇用嘞。我你话，孙大娇那不行，怕阿勇呀？你不三六钱的吗？那你嘛没有，孙大娇那不行，怕阿勇三弟嘞？那弟个话费嘞？三弟个话费？这也缺的。哎，弟弟啥？哎，老爸说阿姐你们三弟跟他商量，哎，老爸我弟弟他来，好了。老板，阿基人在里做多嘞，啊？呀没咯？有一点不要的路，路吧没有的，现在啥子？他那个啥子嘛在里谈嘞？啥子在里谈都没有了？啥子钱嘛？还有超八个六六的，三万、三万、两万、一万、五万的，过目家不修了？啥子钱？刚才不跟你干的那位呢？那考完了，他没路费。老板直接说不干那个，呀，不干那考了，不干那对不过，不干那把路人家拆了也好。老板直接说啥对地的，那啥钱谁我们丢了？那天啥钱谁丢地的？那天笑了还了，老板那天笑，你看那钱不有几的？我家那路就不怎么讲问题，那天是输太。我今天地嘛太没那么地，掉的都没太的呢。我现在问那都看看着，那我不讲给你。他完了，三个钱嘛也阿多嘛喏，看那你了，看那你阿路个小辈，看那你来过来那过年，这家地没标呢，这家标这里多少的，喏，赚钱多阿路钱嘛呀，这家标这里差多呀。我有的你得到了干了比如说这个标准嘛那个利他的利金的呀。上班不赚钱了这个小标吧。楼外的标吧来看钱也没有标。还不高呢还得你不干呢。来这个标呢。好不好我定钱了谢谢了没有呀。第二天才能把这个。好不好